ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ Q Live Channel အနေနဲ့ပြန်လည်လို့ကြိုဆိုလိုက်ပါတယ်အချိန်ပြီးပြောမှနားဆင်အောင်ပြီးခဲ့ကြတဲ့ပရိသတ်ဒူးချင်းစီကိုကြည့်စုအထူးတင်ပါတယ် Subscribe မလုပ်ရသေးတဲ့ပရိသတ်များ Channel လေးကို Subscribe လေးနဲ့ပြည်နာ Notify Bell လေးကိုနှိပ်သွားပေးပါဦးနော်ပြီးတော့လည်းဒီဗီဒီယိုလေးကို Like လေးတစ်ချက်စီနှိပ်သွားပေးခဲ့ဦးနော်အခုတင်ဆက်ပေးမှာတော့စိုင်းဆရာမနုနုရင်အေးဝရင်သားချာတယ်တောက်တော့ဒူးယာနေတော့ခြုံချာဝတ်တော့မလေးရှားစရဆောင်းတဲ့ကအပိုင်းခုနှစ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ငါကအဲ့ဒီရှမ်းကိုဘာကိစ္စလွှမ်းရမှာလဲ။သူ့ဘာသာစိတ်တက်ကြပြောမှတောင်းမရစီမရပြေပြေးတာများအလကားတက်တည်နေတယ်သူ။ရှမ်းပြန်လာပြောမှငဲ့ဖြစ်တော့ကြောက်လိုက်တာများ။တေးလူလို့။ဒါဖြစ်ရင်ကြက်ကလင်း feeling တက်နေတာပေါ့။အုပ်စုကမဖြစ်ပဲနောက်တစ်ခွန်ထပ်ပြောမှဆေးပြက်လိုက်ပါတယ်။ခိုင်ချီဟာ။ဟာ။ငါ့ကိုဘာလို့ဖိပြောမှဆေးနေရလဲဟ။အဲ့လိုအော်ရင်ကိုကြီးထိန်ရေမြမြချိုးပြူထမိတ်သွားစမယ်အဲ့လိုလမ်းပြောပါတယ်ကိုကြီးထိန်ကရေမွေးကန်ထဲမှာပြည့်ရှံနေတဲ့မိုးရေတွေနဲ့ခေါင်းပေါ်ကနေလောင်လောင်ချိုးနေတာဒီလူကြီးတွေကလည်းလူပြိုကြီးတော်တော်လေးပြီးသားတယ်မိုးမိတာများရေချိုးပြည့်နေရသေးတယ်ရေချိုးပြီးတော့မိုးဆူတဲ့အဝတ်နဲ့ပဲတဲဝွင့်ရမှာအလုတ်ပြန်လုတ်တော့လဲရေကပြန်ပြောမှရွှဲအောင်ပါပဲပြိုးမတ်နဲ့လောက်လာကြည့်လားဗျာချင်မဲလေးပါလေးလဲစောင်းပါပေါ့အုပ်စုကကိုကြီးထိန်ကိုစောင်းရင်းနဲ့ခက်လန်လန်မြော့မှာမြည်တင်နေတဲ့မနဲ့ကိုနှောက်တော့အမလီလှုပ်တော်မူရင်လှုပ်တော်မူမတွေ့ဘူးလားအဖေမိုးကအချက်ပြနေပြီမိုးတွင်းစာရှာပြောမှာရွာနာခုနီရမှာကျုပ်တို့ကတော်တို့လိုမျိုးတောင်ပေါ်ကိုတက်နိုင်မှာမဟုတ်ဘူးအောင်မခမရတို့လင်မြအရှာထားတဲ့ပတ်စံတွေကနေတာမှမဟုတ်တော့ဖြီးမနေစမ်းပါနဲ့ဗျာဟဲအုပ်စိုးရဲ့ပြောလို့ပြောတာမဟုတ်ဘူးနော်ငှက်ဖြာဖြစ်သေးရစီစုမိဘူးဟဲ့မနဲ့ကခေါင်းဖူးနဲ့မျက်နှာကရွှေဆက်တွေကိုတုပ်လိုက်ရင်သူ့အင်ကြီးလက်ပြက်အဝါအဖူအဖူလေးတွေပေါ်ကရွှေဆက်တွေကိုတည်ယူတရတုပ်လိုက်နဲ့စိတ်ပါလက်ပါပြန်ပြောနေပါတယ်မနဲ့ဝတ်ထားတဲ့အင်ကြီးစမျိုးပဲဒီအယောင်ပဲအဝါထိတ်ထိတ်အဖူအဖူလေးတွေနဲ့ဟာဒီညကဂျက်ကလင်ဝတ်ထားတာတိတ်လာတာပဲမနဲ့တော့တခြားစီအင်းဘနဲ့ကရွှေတော်ရောက်ကစားမနဲ့နဲ့တော့မတူတော့အင်ဂျီအပွင့်မပေါ်လုံကြီးမွေးချောင်းနဲ့မနဲ့မဟုတ်တော့အင်ဂျီအကောင်းစားနောက်ဆုံးပေါ်ပါတီလူကြီးအပွင့်ခက်နဲ့မနဲ့ဖြစ်နေပြီသူတို့မိမတွေကလည်းအုပ်စိုးတို့လူရှိမှာပေါ့လေဂျီမာကိုတသက်လုံးကဝဲဝတ်နိုင်မယ်မထင်နဲ့ကင်းစိုးအင်ဂျီတို့မလီရှားလူကြီးတို့တက်ထရလုံးကြီးတို့ဂျင်းပေါင်းမိတွေနေရတယ်ကိုစားချင်တာတွေစားလို့ရတယ်ဝဲမပေါ်ဝမပေါ်ဘာဖြစ်လဲဒီနေ့ကောနေ့ပြန်ထက်ရှာမယ်ဘာဖြစ်တယ်လဲဟိုတခါကဆိုလို့ရှင်လေအုပ်စိုးဂျင်းမောင်ပြီကိုတထည့်တရားပဲကြိုက်ကလည်းကြိုက်မျိုးရင်းစင်းရင်တိတ်မိမှာပဲပေါ့ကိုလေထဲမှာရှိတာကလေးကနေရဲလောက်ခတရားပဲရှိတာလေဘာပြည့်ဖြစ်ဖြစ်လာခက်กว่าဆိုပြောမှာဝဲချပြစ်တာနောက်နေ့မနေ့လက်ဖက်ရည်တောက်စရာကိုမရှိတော့ဒါပေမဲ့အဲ့ဒီနေ့ကကြိတ်မိတ်အစာခံပြောမှာမျိုးရင်းစင်းခေါင်းသားထိုးပေးလိုက်တော့ညနေပကနေငွေ60ရတာပဲငက်ငက်နဲ့တရုတ်စာတွေကလည်းမကိုတက်ဟုတ်ဆိုင်ကိုတော့ဝင်တာငါချက်ပို့တော့တင်လူကိုအင်းထိုးနေရပဲဆိုင်တွေကမနေထွက်လာရတယ်ခမရတို့မြင်မြင်ပြက်လာကြဒီမှာအလုပ်တွေကတက်လန်းတိတ်ပြောမှလေအံမနေကြနဲ့အောင်အေးပါဟာအောင်တင်ဟာကိုကြီးထိန်တော်မှအောင်တင်ကိုတော့ဖြုံနေဘေဘီလောဘတော့တကယ်ကြီးတဲ့ကောင်ရှင်ဘတ်ကအကင်းမတီတီအမရွင့်ကြီးနဲ့အလုတ်ပြန်စင်းနေတာကြပြီထမင်းများလည်းစားလိုက်တာနောက်တော့ခွေးယူလိုက်တဲ့အတိုင်းပဲရှူးရှူးရှဲရှဲနဲ့သူ့အမိချက်တဲ့ငရုတ်တိချက်တစ်ခွက်နဲ့စားတာပဲစားပြရနဲ့တံပြောင်းမှမျောတဲ့ကိုစင်းတာကိုကြီးထိန်တို့ထမင်းစားသွားမယ်ဆိုရင်လည်းမြေမြပြန်လာလို့မှာပြီးတော့မှရှားတယ်ဒီကောင်ပြောရတော့လေအောင်တင်းကတော့အလုတ်ယူယူပြီးသိမှာပဲအုပ်စုကလမ်းသွားရင်းနဲ့အမေကက်ကက်နဲ့ပြောမိပါတယ်ကိုကြီးထိန်ကတော့မပြောပါနဲ့ကွာဒီကောင်ကလည်းမိမလူချင်းနေတာကွာဒါကြောင့်မစားရဲ့မတောက်ရဲ့စုနေတာပေါ့မိမတရားရဖို့ပါဗျာဒီလောက်ပင်မခံစရာမလိုပါအလကားငွေအစိတ်30နဲ့မိမတညာတယောက်ယူလို့ရသေးရပဲခိုင်ကြီးပြောရင်းနဲ့ဦးမျိုးတန်နဲ့ရီးပါတယ်ဒါမျိုးဆိုရင်စိတ်ပါတယ်ကိုထိန်ကြီးကလည်းဟဲ့ကျက်ကလေးလို့ဟာမျိုးတော့မရအောင်က
မင်းတရားမနော်တရားမရကွာတကယ်တော့နော်ဟဲ့အုပ်စိုးအုပ်စိုးရောရောင်ကောင်းကြီးနဲ့ပါဇက်ကလွတ်ကနေထွက်သွားပါတယ်ကြက်ကလေးစီသွားချင်တယ်ဗျာကိုကြီးထိန်တဲ့ခိုင်ကြီးကအာရပါရအော်ကြီးပါတယ်ဟဲ့အောင်ကြီးသွားချင်သွားပေါ့ကွာအပြည့်စီသွားတာများငွေတရားရှိရင်ကြက်ကလေးစီဘယ်သူမှမစိုးသွားလို့ရတယ်ဟုတ်တာပဲကြက်ကလေးဟာအပြတ်ပါပဲငါသွားချင်သွားလိုက်နိုင်တာပဲဘာမှတခြားလူတွေထက်ပို့ချူပြောင်းမှခေါ်ရမှာလည်းမဟုတ်ပြောရမှာလည်းမဟုတ်ဘူးမျော်လင်းနေမှာမဟုတ်ဘူးလေချွန်းကြက်ကလေးစီဘာလို့မလာတာလဲဟင်ဒီတော်ထဲမှာလူတွေအများကြီးသူ့ကိုပြလိုက်ရှာရမှာလည်းမသိဘူးကွာပြောလိုက်ရတာထွန်းရင်သိချစ်တယ်သိလားပေါ့ပြအိုးကိုအုပ်ဆူတင်းကျက်နေအောင်စုပ်ကင်လိုက်မိပါတယ်ကြက်ကလေးရင်သိချစ်တယ်တဲ့လားမင်းကကိုယူအောင်လုပ်ခဲ့ပြီအုပ်စိုးငိုင်းနေရကနေပေါက်ပြဆက်ပေါက်ပါတယ်ဖြေးကြီးတွေဆိုလို့ရှင့်တော့စောက်ကူချင်းလေးတဲ့ကိုရက်ထက်လိုက်တယ်ပြီးတော့ပေါက်ပြဆက်ပေါက်တယ်ဟဲသူ့ကြည့်ရတာငါ့ကိုတကယ်မျောနေတဲ့ပုံပဲဆက်လိုက်ရက်လိုက်ချွဲလိုက်နှွဲ့လိုက်တာလို့ရလဲတကယ်ကိုတူတီတူတာနဲ့တိတ်လည်းပျော်နေတဲ့ပုံပဲလူဆိုတာဝဲနေရပါတာနဲ့မပါတာတိတော့တိတာပါတယ်သူဟာတိတ်ပြော်မှဟန်ဆောင်ကောင်းနေဆိုရင်ငါ့ကိုဒီလိုကောင်းစားတွေဘာလို့အတင်ကျွေးနေပါလဲမိကြီးသူရတာတိတ်ပြော်မှပြင်းမဲမှပဲတော့လို့ပြောရင်းနဲ့လက်တွေကိုဖြန့်ကြည့်ပြီးဘာလို့ပါနဲ့အက်ထားရတာလဲခိုင်ကြီးကပြောတယ်လေအပြည့်တွေဟာတဲ့သူများစီကဘာလီပဲရရခြားသမျှခုတ်တက်တီးတက်တဲ့ဘယ်တော့မှလည်းရင်ရင်နေနေမဆက်ဆက်တက်ဘူးဆိုအုပ်စိုးဘယ်နှကြိမ်မြောက်မှမသိဘူးတက်ပြင်းချပြတ်ပါတယ်မသိဘူးကွာမသိဘူးဘာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကြက်ကလေးကိုအုပ်စိုးကတနာတယ်ချစ်တယ်ချစ်တယ်သူဟာသူထုံးပဲခေါ်ခေါ်ထက်ပဲခေါ်ခေါ်ထုံးဆိုတာဘာကောင်းပဲဖြစ်ဖြစ်အုပ်စိုးကတော့ခရုမဆိုင်သွားမယ်ကြက်ကလေးစီကိုအုပ်စိုးပတ်စံတရားရှိတဲ့နေ့တိုင်းသွားမယ်အုပ်စိုးကတော့ဘယ်ကောင်းပေါ်မှာခရုမဆိုင်အုပ်စိုးကတော့ဘာရဲမှမသိဘူးဒေါသဖြစ်လာရင်ပေါက်ကွေးတည်းအားရှိပါရှိပေါက်ပြက်လိုက်ပါတယ်။ဟောက်ရီငါချစ်တာကိုလည်းခုံမိပါအောင်မင်ဟဘလို့ဖြစ်တာလဲ။ဘေးနာကပေါက်နေတဲ့ကုကြောမြိုင်အော်တော့အုပ်စုကတတိဝင်လာပါတယ်။ဒါပေမဲ့ရှူတူတူနဲ့ပဲကြိရှာရတော့ပေါ်လို့ပြောရင်ကျုံဘုံဘုံနဲ့ဆက်ပေါက်နေပါတယ်။ဟာပြဒနာဟာဒီကောင်ကုကြောမြိုင်ကအုပ်စုကိုနားမလဲတယ်လို့ငေးကြည့်နေတုံးမျိုးတွင်ဆက်မှာမနဲ့ပြပြရရရနဲ့ရောက်လာပါတယ်ကိုကြုံမြိုင်ကိုကြုံမြိုင်ခဏလာပါဦးရှစ်သမီးဝမ်းနေထက်ပြောမှာရှောင်းနေပြန်ပြီဟာကွာမင်းကလည်းဒီမှာလုံနေမိုးကြတော့အပူဝမ်းသွားတာနေမှာပေါ့စီခန်းကစီးပြားလေးဝယ်တိုက်လိုက်တော်တော်အော်ဒါတော့ရှင်ပြောမှာလားဝမ်းပိတ်စီတို့ပြားတိုက်လေလိုက်တာပဲဟာအခုဟာကရှစ်သမီးကကလေးတွေနဲ့ဟိုမြောက်ပြားမှာအင်ဝိုင်းလဲနေလဲနေတာဘယ်နှခါထက်သွားထားမှလည်းမသိဘူးလေကိုကျော်မြိုင်ကဟေးဆိုပြီးအဲ့ဒီကြမှာဖောက်လက်စာမျိုးတွင်းထဲကနေခုံပြေးပါတယ်ပြဿနာပါပဲဒီကလေးတွေနဲ့တော့ပတ်စံကလွယ်လွယ်လေးရတာအစားဆုံးစားဝမ်းနေရှော်တဲ့ဟာစီခန်းတော့ပတ်စံကုံရနဲ့ဒီရက်ကူတွေကောင်းစားဖို့ဖြစ်နေတာပဲအဲ့ဒီကိုကိုကျော်မြိုင်တမီးလေးအကဲဆုံးအစားတိတ်ဖြစ်တဲ့ကောင်းမလေးသူ့ပါဇက်လေးကိုကြည့်လိုက်လို့ရှင်လှုပ်ပဲလှုပ်လှုပ်နဲ့အမြင်နဲ့ဝမ်းစားနေတာကြည့်ပဲအိုးအောက်တက်လျာလဲအမွာလေးနှစ်ယောက်ကမှတော်သေးတယ်စီကန်လေးတွေနဲ့ရေခဲရေရေခဲရေရမယ်မကြီးဖြိုရေရမယ်ရေနေနေပြန်ပူတာနဲ့ပဲရေခဲရေတဲ့တွေနဲ့အတူမကြီးဖြိုရေတွေကပြန်ရောက်လာကြပြန်ပါတယ်ရေခဲရေတစ်ခွက်ကတစ်ချက်မကြီးဖြိုရေတစ်ခွက်နှစ်ချက်ရောင်းတဲ့လူကလက်မလဲဘူးကလေးတွေအားဆိုအဆိုးဆုံးပဲကြာမျိုးဆိုရင်လည်းစွစွနဲ့ဝဲတောက်ကြတာဘိုးကလည်းတခါဖြိုင်ဖြိုင်ကြပြီးခတဲ့ကနောက်တနေ့မရွာပြန်တော့နေရပြန်ပူလာတယ်။ကောင်းပါလေလေမိုးထက်မရွာသေးတာပဲ။မိုးတွေကိုအုပ်စုကမရောက်ချင်။မိုးတွေကြိုက်ရင်ကြက်ကလင်းပဲပြန်မှာပါလေ။သူကရန်ကုန်မှာပါတဲ့။ရေခဲရင်ရေခဲရင်တောက်မလားကိုအုပ်စုချင်းပူလာတယ်။မျောနေပြီးလာရက်တဲ့ရေခဲရင်တဲ့စီကရေခဲရင်တစ်ခွက်ဝဲတောက်လိုက်တယ်။ရေတွေကလည်းနောက်တက်တောင်းနေဟဲ့မင်းမျိုးရဲရည်တွေရောထားပြီးပြီမလား
မဟုတ်ဘူးကိုကြီးကာလမကတွင်းနေကိုကရှိမတီလို့ကောင်လေးကပတ်ဆက်တကျယူပြီးခက်တတုတ်ထွက်သွားပါတယ်အလကားဒီကောင်ရေကုန်တာနဲ့ပဲဒီမျိုးတွေထဲမှာပဲရေတွေနဲ့ရောထားတာခက်ပါတယ်ဒီမျိုးရေတွေပဲတောက်နေရလို့တခါတခါရေကြီးရေတက်အင်အီလီတောက်ချင်တာရေခဲပါတာကလွင့်ရင်ဒီရေနဲ့ပဲပြန်ညားနေရတယ်တကျက်ပေးလိုက်ရတာပဲဖတ်တင်တယ်တရက်တီးတွေမန္တလေးရင်ကွယ်ချုံမွေးလေးတွေလုံချောလေးတွေတစ်လုံးမှနှစ်ကျက်တယ်ဟောလာပြန်ပြီတသိဒါလည်းရောက်ရတာပဲဘုံဝုံဆိုကုံတာပဲနေကပူပူတရက်တီးကလည်းပေါ်ဦးပေါ်ပြားဆိုတော့ဒါကိုဝင်စားကြတာပဲရေမွေးကန်တွေကရေနဲ့စီးတဲ့ဒီတိုင်းပဲကြိုက်စားစားကြတာတယောက်ကို၃လုံး၄လုံးအုပ်ဆိုရင်လာဟတရက်တီးစားရအောင်လူဝိုင်းနေတဲ့တရက်တီးတဲ့နားမှာကိုကြီးထိန်တဲ့ခိုင်ကြီးလက်ထဲမှာတရက်တီးတယောက်တစ်လုံးစီနဲ့အုပ်ဆိုစားကြလာတယ်လက်ဆက်ထမှာပဲဒါမျိုးအသီးတွေဆိုရင်မိမတွေတိတ်ကြိုက်တာမို့တွေးမိပါတယ်တော်ပါပြီလေဒီနေ့အုပ်ဆိုမှာပတ်စံတရားမရှိပါဘူးချိုးရင်ဟာအုပ်ဆိုရော့ကိုကြီးထိန်လှမ်းပေးလိုက်တဲ့တရက်တီးကိုယူရင်းနဲ့တရက်တီးတောင်းကိုလှမ်းကြည့်ပါတယ်တရက်တီးကိုမမြင်ရှင်တွေကိုပဲအရင်မြင်ရပြီရှင်တွေကတော့ရွှေတော်မှာပူကြသလားမမင်းနဲ့နေရာတကမှာသူတို့မိုးပြီးမှပိုးတော်မှာပေါ်လာတယ်လို့ပဲကြည်လေစားနေတဲ့တရက်တီးကိုလှောက်အောင်နေတာဘလောက်များများနေလဲမသိဘူးဟဲ့ကောက်ခိုင်းကြည့်ညာချက်ကလေးစီသွားရအောင်အုပ်ဆိုရင်းထဲမှာကျိခင်းနေဖြစ်ပြီးခိုင်ကြီးကိုလမ်းပြောတဲ့ကောင်ကိုကြည့်မိပါတယ်ဒီကောင်သိပါတယ်ဖဲရိုက်ရွှေတူးလိုက်လုံနေတဲ့ကောင်ဒီကောင်အုပ်စုတို့ကိုကိုတင်ုံနဲ့လိုက်လာဖူးပါတယ်အသားမဲပြပြမျက်နှာရှိရှိဖော်တူတူခေါင်းစပင်ပေါက်တာကငှက်ပြားရုပ်မင်းရုံနဲ့ကျိကလင်းနဲ့ဘာဆိုင်လို့လဲနိုမန်နီကိုလူရတရားမရှိမတော်နိုင်ခိုင်ကြီးကအဲ့ဒီကောင်ကိုလက်ခပြနေတုံးရုပ်တရက်ခိုင်ကြီးရဲ့ပါစက်ကခိုင်ကျန်လေးစီဒီနေ့နေငါသွားမှာသွားလို့မရဘူးလို့ပြောလိုက်စက်ခိုင်ကြီးကအုပ်စုကိုအံ့ဩတဲ့အကြည့်နဲ့ကြည့်တယ်အိုးသူလည်းသွားချင်သွားမှာပေါ့ဟာမင်းကလည်းစောင့်ယူလားမင်းလည်းသွားချင်သွားပေါ့အုပ်စုကငိုင်နေမိပါတယ်ကိုကြီးထိန်ကဒီကောင်တော့အယူအမေသာကျွေးမိနေပြီတဲ့အုပ်စုသူတို့နာကခြာကနေလက်ထွက်သွားတယ်ရှင်ထဲမှာလည်းထူးဆန်းစွာမနာလိုစိတ်တွေကထကြဆူဝီလို့မျက်လုံးထဲမှာခိုင်ကြီးရင်ခွင်းတွေကကြက်ကလေးသူတို့ခေါ်သွားလို့ငါနဲ့တွေ့ရတာနော်ပြီးတော့အဲ့ဖျားယုံတဲ့ကောင်ရဲ့ရင်ခွင်းထဲမှာရောကြက်ကလေးပဲနှခါဝင်ခဲ့ပြီးပြီလေတကယ်တော့ငါမှဒီနေ့ပတ်စံတရားမရှိကြက်ကလေးညနေမြေကျင်းဖောက်ခ30ပဲရမှာကိစ္စမရှိပါတိတ်မဝေ့ရသေးတဲ့ကျင်းပေါင်းပြီးနဲ့မလေးရှားပစိုးတစ်ထည့်ရောင်းပြောမှာကိုကောင်တွေထက်ဦးအောင်မင်းစီကိုငါလာခဲ့မယ်ကြက်ကလေးရေလာမရဲမှုခြွေတော်တစ်ခုလုံးကမောင်းမယ်တိတ်ဆိတ်နေတယ်ဘက်ထရီမီလုံးလေးတွေပဲခိုးနာဖြတ်ဖြောက်တီးနာဖြတ်ဖြောက်အုပ်စုရဲ့ရင်ထဲမှာမောင်းတော့မောင်းနာတွေမဲတာတွေဘာမှမသိမွေးရလည်းမကြောက်ကင်းကလည်းမကြောက်ဖောင်တိန်လက်တက်မီလီတောင်မှမထူပဲချီကုန်တုံမိပါတယ်ပါဇက်ကလည်းတက်တက်ချက်ခောက်မိတယ်ညောင်နေပင်ကားလမကအဝတ်ဟောင်းပြင်ဝဲတဲ့မိမတွေရလည်းကျိန်ဆဲမိပါတယ်အလကားမိမကြီးတွေသူကမတရားသဖြင့်ဈေးပေးတာနဲ့ကြာသွားတာကျင်းပေါင်းပြီးရောပစိုးရောအသက်ကြီးရှိသေးရောနှစ်ခုပေါင်းမှပဲ50ပဲပေးမယ်တဲ့ဘလောက်ထိရိုက်တက်ပြဖို့ကောင်းလဲအုပ်စုက80ပဲတောင်းတာပါဒီနေ့ရတဲ့ပတ်စံက30ရေ80 30 130ပေးနေပြီတရားဖယ်ပြောမှပိုတဲ့30နဲ့ချမင်း3ချက်ဝက်ကောင်တော့ငါချက်ဖို့နဲ့ထမင်းစားမယ်။ကျန်တာရဲအကျုံနဲ့ဒူရတောက်မယ်။အဲ့ဒါပြီးပြီပေါ့။ထမင်းဝယ်စားရလဲရေးမကြည့်ပါ။ဒါကိုပဲဝယ်တော့ကနေရာကျော်ကုန်ထားတဲ့ပစ္စည်းတွေကို80ရပို့ကိုပဲရှစ်ခိုးဦးတီပြောလိုက်ရတာ။မသိရင်ကြလို့။ဒီဝတ်တွေကိုတေချာဖုတ်လျှော်တိုက်ပြီးမှပဲမတန်တဆဈေးတင်ပြောမှအောက်တင်တော့အစ်စ်ဝယ်ရမှကြောက်လို့အချောင်လာနိုင်တဲ့ကောင်တွေကိုရောင်းမှမိမကြီးစိတ်မရှိစရာကောင်းလိုက်တဲ့ပုံကတော့ဒီလောက်တောင်းပန်ပြောနေတာတော့ခု20ပဲပေးမယ်လုံနေသေးတယ်ရှုပ်နေနဲ့ငွေလေး30နဲ့ခမည်းမပေးရင်ဓာတ်နဲ့ထိုးမင်းဆိုပြောမှစိတ်ပြောမှချိန်ချောင်းတော့မှာပဲတတုံကြီးကြီးနဲ့ထွက်လာတာအုပ်ဆွေစိတ်ကလည်း
ထွေးနေတာမရရင်တကယ်ထိုးပြစ်မိမှာကျန်ကလေးတို့တယ်လီယာမင်းရောင်လမ်းမြင်တော့အုပ်စုရဲ့ရင်တွေတကြိမ်တိတ်ခုန်လာတယ်ကို့နာမည်လည်းမဟုတ်ပဲနဲ့ထွန်းရီလို့လွဲ့တက်တက်ခေါ်လိုက်တဲ့အဲ့ဒီလေတံကိုမျောလင့်နေမိပါတယ်အုပ်စုတင်းနာကတ်လိုက်တော့ထွက်လာတဲ့ရည်တံတွေကအများကြီးအဲ့ဒီထက်မှကျန်ကလေးရဲ့ရည်တံကမထင်မရှားအုပ်စုလည်းကခါးเจ้ามาထိုးထားတဲ့တမြောက်ကိုစမ်းလိုက်မိပါတယ်။သိချပါပြီ။ဟိုခွေးသားတွေရောက်နေပြီချင်ပါရဲ့။အုပ်စုတကားကိုပုတ်လိုက်တယ်။ဂျက်ကလင်။ဂျက်ကလင်။ဘာတူလဲကွာ။အော်။ဟိုကောင်စမ်းမြင့်ဆိုတဲ့ကောင်ရှိသေးတာ။ဒီလိုဆိုရင်တော့ဈေးစကားလူစကားပြောတုံးပေါ့။ဒီကောင်အတန်ကသူ့ကိုမခေါ်ပဲဂျက်ကလင်ကိုခေါ်လို့စိတ်တူနေတဲ့အတန်နဲ့ပုံစံအမှန်ကသူ့နဲ့အရင်တွေ့မယ်။စကားပြောရမယ်။သူ့ကိုလည်းငွေပေးရမယ်လေ။အောက်ဆိုစိတ်လောကြီးပြောမှဂျက်ကလင်ကိုခေါ်လိုက်မိတာပါ။ကိုစမ်းမြစ်ရှိလားခဏလေး။ဒဲတကာဖွင့်ပြီးကိုစမ်းမြစ်ထွက်လာတယ်။ဖျက်ကနဲ့လက်မြင်ရတဲ့ဂျက်ကလင်ရဲ့မျက်နှာပြီးဆောင်နဲ့ဟာဘုံငှက်ဖျားရုပ်ရဲ့နောက်ကျော်ကအောက်ဆိုဒေါသစိတ်ကိုကြွလာစေပါတယ်။ဂျက်ကလင်ရှိတယ်မလားဟင်။ကြော့ဒီမှာပတ်စံအုပ်စုစမ်းမြက်လက်ထဲပတ်စံကိုထိုးထည့်လိုက်တာစမ်းမြက်ကပတ်စံကိုတော့ခက်တီတီပဲအိတ်ထဲထဲနဲ့ခက်တူတူနေတဲ့ဂျက်ကလင်ကအဲ့တယ်ရရှိနေတယ်စုလိုက်ပဲရမယ်ဘယ်ကစုလိုက်လဲမသိဘူးကြောက်ကဂျက်ကလင်စီပဲသွားမှာစမ်းမြက်နောက်ကျုံးပေါ်ကနေလမ်းမြင်ရင်ဘုံငှက်ဖြာရုပ်ကဂျက်ကလင်ပါကိုလမ်းဆွဲလှိမ့်နေတာကိုအုပ်စုဒေါသကိုဖောက်ခွဲပြီးသားဖြစ်သွားတယ်စမ်းမြက်ကိုတုံးပြစ်လိုက်တယ်ဂျက်ကလင်ကမယူရိုးနဲ့ဝင်လာတဲ့အုပ်စုကိုဂျက်ကလင်ကကြောင်းကြည့်နေတော့စမ်းမြင့်နောက်ကလိုက်လာရင်ခမည်းမိုးနေတယ်ချင်းနေအေးအေးဆေးဆေးပြန်ပါဗျရော့ဒီမှာခမည်းရဲ့ပတ်စံဖေစမ်းမှာကြုံမမှုပါဂျက်ကလင်ဒီကောင်တွေပြန်လွတ်လိုက်အုပ်စုဘာမှမစင်စားတော့မသိတော့ဖြစ်ချင်တာဖြစ်ကွာအိုးဒါဂျက်ကလင်ဧည့်သည်လိုလေးထွန်းအော်ဒါဂျက်ကလင်ရဲ့ဧည့်သည်တွေလားထွန်းလို့တော့မင်းခေါ်နိုင်သေးတာပဲဒီမှာငါတော့မင်းရဲ့ဧည့်သည်မဟုတ်ဘူးလားဒီမှာငါပတ်စံတရားပေးခဲ့ပြီးပြီကွအုပ်စုရဲ့အတန်နည်းနည်းကျေသွားတယ်စမ်းမြက်ကစက်ကနဲ့အုပ်စုရဲ့ရင်ဘတ်ကိုစောက်တွင်းပြစ်လိုက်ပြောမဟဲ့လူပြန်ပြဘာရီရုပ်ရုပ်လားလှုပ်နေရလဲချိန်သွားတဲ့ကိုကိုပြန်ထိုင်ရင်ဂျက်ကလင်ရဲ့နှာကိုအုပ်စုကတိုးကပ်သွားမိတယ်ဂျက်ကလင်ကပြုံးဆိုမတက်ထက်ရလိုက်ပြီးတော့ဘုံငှက်ဖျားရုပ်နဲ့သူ့အဖော်ကလည်းမတက်ထက်ရပါတယ်။မတက်ထက်ရလိုက်ပါတယ်။ဘာလဲ?မင်းတို့ကဘာကောင်းတွေလဲ?ချချင်းနေဆိုတဲ့သဘောလား။ရတယ်ကိုလူ။အုပ်စုကခါးကြားကတမျောက်ကိုဆွဲထုတ်လိုက်တော့ဘူကောင်းတွေကကြောက်ကနေဖြစ်သွားပြီးတော့သူတို့ခါးကြားတွေကတမျောက်တွေလည်းဆွဲထုတ်ပါတယ်။အိုးမလှုပ်ပါနဲ့ထွထွင်းရင်ဂျက်ကလင်းကြောင်းပင်ပါတယ်။ဒါကဂျက်ကလင်းအလှုပ်လေ။ဂျက်ကလင်းကိုမတနာတော့ဘူးလား။ဟဲ့ဂျက်ကလင်းဘာတနာလာတွေညာတနာလာတွေလာမလို့နဲ့မရရင်ဆွဲထုတ်မယ်အလကားတက်တက်မဲ့မဲ့နောက်ရှက်တာနောက်ရှက်တယ်ကွကဲနောက်ရှက်တယ်ကွအုပ်စုစမ်းမြင့်ရဲ့မျက်နှာကိုလက်သီးနဲ့စတင်ပြီးမှထိုးလိုက်တော့စမ်းမြင့်ကဇွန့်ပြင်းပြေးဝင်ပြီးပြန်လုံးနေအုပ်စုတင်မြောင်းလဲလွတ်ကျသွားပြီးဘူကောင်တွေကလည်းအုပ်စုကိုဝိုင်းပြီးမှချုပ်ကြတော့စမ်းမြင့်လက်သီးတစ်ချက်အုပ်စုရဲ့ပါမှာမိသွားပါတယ်အိုးအိုးဖေးစမ်းမှာရှင်တော့ဘာလို့ဝင်ပါရတာလဲအကိုစမ်းမလောက်ပါနဲ့ဆိုရှဲလူတက်မှုဖြစ်ပြီးချောင်းထဲကိုသွားနေချင်တယ်ချင်တယ်ဟုတ်လားစီစမ်းအခုလိုကြတော့လဲဂျက်ကလင်ကရဲရဲတောက်တက်တီတွေနဲ့အုပ်စုကိုတင်းပြောင်းမှဖက်တွယ်ထိုင်နေရဲတွေ့နေလိုက်တာအုပ်စုကဖုန်းကနေဂျက်ကလင်ရဲ့လက်ကိုဆွဲပြီးလာသွားဆိုဂျက်ကလင်အိုးဘယ်လိုလဲဘယ်ပဲဖြစ်ဖြစ်လိုက်ခင်မင်းကငါယူမယ်မင်းကငါချစ်တယ်ဘယ်ကောင်းနေမှမအဲ့ရောက်ကလာသွားမယ်အိုးကျက်ကလေးကအုပ်စိုးရဲ့လက်ကိုပြန်ယုံနေပြီးတော့အုပ်စိုးရဲ့မျက်နှာကိုကြည့်ရင်းနဲ့မျက်ရည်တွေကျလာတယ်။သွားပါတော့ထွန်းရင်ကျက်ကလေးကစကားမပြောနိုင်ပဲရှိုင်ကြီးတငင်ကိုနေချစ်ပါတယ်။အုပ်စိုးကတော့ပြေးထွက်သွားခဲ့ပြီ။နေရင်တော့ကျက်ကလေးရဲ့မင်းကောင်မယုံခဲ့ဘူး။ငါ့အစီအစဉ်အောင်စော်ကားတဲ့သူ။ခိုင်ကြီးတို့ပြောတဲ့စကားမှန်းလိုက်လေချင်းအပြစ်ဟာအပြစ်ပါပဲတဲ့။ငါအမားပါပဲ။ငါချစ်တယ်လို့ချစ်လိုက်မယ်လို့ယောက်ျားအတိုင်းကိုချစ်တယ်မိန်းမပေါ်ထင်ခင်းမိတာကိုငါရအမှားပဲ
အခုချိန်လောက်ဆိုရင်မင်းရဲ့မျက်ရည်တွေတုပ်ပြီးပြီနေမှာပေါ့မျက်နှာကိုပေါင်းနာတွေမိတ်ကက်တွေပြင်ဖို့ပြီးတော့မှခိုးကောင်းတွေနဲ့ရည်လာမော်လာမစင်စားတော့ချက်ကလင်းရင်ရှင်နာတယ်ချက်ကလင်းရင်မင်းရဲ့ယောက်ျားလားအထင်းလားအဆွဲလားသခင်လားကျွန်လားမသိတဲ့ကောင်ထိုးလိုက်တဲ့ပါကတန်ဟာမင်းကလည်းကိုယုံလိုက်တဲ့မျက်နှာကပူပြီးမှခံခဲ့ရပါတယ်ချက်ကလင်းရင်အုပ်စုကို့အဖြစ်နဲ့ကိုဘီဘီဂယုမဆိုင်ပဲထွက်မိထွက်ရထွက်ပြေးခဲ့ပြီးမှရုတ်တရက်ရှိကမင်းရောင်တွေကိုမြင်တော့ရှက်လိုက်ပါတယ်။အိုးဘိတ်ခဲဖဲကိုရှောက်နေတာလားပဲ။ဘိတ်ခဲကတော့ညှိလိုက်တိတ်လိုက်တဲ့အမျိုးအေးချင်လိုက်တဲ့အမျိုးစိတ်ကူးရင်ကဘာလေးထဲမှာရွှေတွေပဲနဲ့ပိုက်တန်လောက်ရပြီးတိုက်ပဲနှလုံးကားပဲနဲ့စီးစီးပြီးနေကြလဲဆိုတာကတော့မသိတော့။ခင်ပိုကိုအစင်သင့်စိတ်မပြည့်ရအောင်မိညစ်ပေးတဲ့မိမတွေလည်းရှိတယ်။တခါညငါချက်၆ချက်ပေးလိုက်ရုံပါပဲ။ဒီလောက်တောင်ရှိတာစိတ်တွေတွေနဲ့ဗိတ်ခန်းဝင်ပြီးဗိတ်ရွှေရင်နဲ့ကောင်းမလေးတွေကြည့်မှတနေ။ကျဲလင်းရဲ့ဒီမိမတွေကမင်းလောက်ပတ်စံလည်းမကုန်စိတ်ဒုက္ခလည်းမခံစားရအောင်။အုပ်စိုးဗိတ်ခန်းပြီးကဖြတ်ထွက်ခဲ့ပါတယ်။အခုလိုညမှာတော့အဲ့ဒီတဲခန်းကနိဗ္ဗာန်ပုံပေါ်နေခင်ကြတော့လေနိဗ္ဗာန်ပေါ်လဲကြက်ပြောင်းခဲ့ပြောင်းနိဗ္ဗာန်ပုံနဲ့သမီးလေးတွေကလည်းကျက်ပြောင်ငယ်ပြောင်ပြောင်ပြောင်တာမန်ရွှေတူးသမားလေးကြောက်နေထိုင်နေတင်းကြီးကိုဖြစ်သွားလိမ့်မယ်ဒီညကိုကြီးထိန်လို့စီမပဲသွားအိမ်မှာပဲထင်နေစကားပြောရင်နေရင်ဖွင့်ရင်နေပေါ့ကိုတင်ဦးကလည်းဝိုင်းကောင်းနေလို့တဲပြင်မအိတ်တာ9ရက်လောက်ရှိပြီဘိန်းခန်းကနေဒီဘက်အထွက်ကမှောင်တော့အုပ်စိုးဖောင်နေတက်မီလေးဖွင့်ရတယ်အုပ်စိုးတို့ဖက်နီးလာလေနောက်ဘေးနဲ့တွေကလည်းနှံလာလေးပဲအုပ်စိုးတို့နှာကကလေးပေါ်တာဒါပေမဲ့အနှက်အသက်တွေကပူဆိုးလာတယ်လို့မသိငါဖြစ်ပြီးအုပ်စိုးလက်မဝဲရဝေယုံတော်တွေစီကိုလက်နေတဲ့မိနဲ့ထိုးလိုက်တော့ဒါလာလာလာနောက်ဘေးထိုင်နေတဲ့လူနှစ်ယောက်သုံးယောက်အုပ်စိုးလက်နေတဲ့မိကိုအမြန်ရုပ်ပြီးတော့မှအရှိတက်တက်ကိုထိုးလိုက်ရပါတယ်ဟမ်ဟိုရှိနားမှာလဲနောက်ဘေးတွေတွားထားလိုက်တာလက်လက်ဆက်ဆက်အုပ်စိုးကိုွေးရှောင်းရင်းရုတ်တရက်ဘေးနားကညီးတယ်လို့လို့ကြားတာနဲ့တက်မိကိုထိုးလိုက်တော့ဟုတ်တော့ဒီဝေယုံကြားတွေမှာလဲနောက်ဖီးထိုင်တဲ့သူတွေဘလို့များဖြစ်ကုန်ကြပါလဲဧကနာနေလေကတည့်တည့်တန်ခံရပြီတဲ့အုပ်စုကိုကြီးထိန်တို့တဲစီကိုလမ်းကြည့်ရင်အဲ့တေဘူးဟာလို့အားတက်သွားမိတော့ပြုံးစုမနေ့ရဲ့ဆူဆူရှာရှာအော်တန်လေးနဲ့အမလီသမီးရဲ့အပြည့်ပြည့်တဲ့ခုကကွာချားလာပြီပေါ့လားအိုးကိုကြောမြိုင်အပူဝန်းစုတော့စီပြားလေးတိုက်လိုက်စို့တော့အခုတော့တုတ်သမီးလေးရတော့အုပ်စိုးတကူလုံးတောက်တင်သွားမိပါတယ်။ဖယားကြီးလစ်လေကဝန်းရှောနေတဲ့မနဲ့တမီလေးတည်သွားပြီ။မယုံနိုင်စရာပဲစိတ်မကောင်းစရာပဲ။တမီကြီးဆွဲချိုးဆွဲမယ်ဆိုလက်ကဝတ်မယ်ဆိုပူစားပါအောင်လား။ဟောဒီမှာညီလေးတဲ့အင်ဝိုင်းလေးနဲ့ယူသွားပါဦးတမီကြီး။တိတ်ဆိတ်နေတဲ့ညအမမမမနဲ့ရဲ့ငိုတဲ့ဆူဆူနဲ့ရှင်တန်တွေလည်းတူဝုံဝုံရှင်တန်တွေလည်းတဝေးဝီပဲအုပ်ဆိုရင်ငါလည်းထိပြီဟေးခိုင်ကြီးကဖိုင်နေရင်ဝေယုံချားထဲကနေထွက်လာပါတယ်ရိုင်ရိုင်တိုင်းနဲ့အုပ်ဆိုနာရှောင်းလာရင်တရက်တီးလေးနှလုံးစားမိပါတယ်လွန်နေကွာခဏလေးနဲ့ငါခါရှိနေပြီဟဲ့မင်းဝမ်းပိတ်စီလေးတောက်လေကွာမပေါ့နဲ့မင်းကလူကြီးမို့ကလေးဆိုကြည့်တွားတာတောက်ပြီးပါပြီကွာနှစ်ပြားသုံးပြားဝဲတောက်တာတစ်ခါရှိပြီကလေးပြီးကလေးဖြေလာပဲမသိတော့ပါဘူးကွာကိုကြောင့်မြန်ဟိုဘက်ဝေယုံနေမှာသူတမီလေးတငွေနဲ့နောက်ပြီးထိုင်နေတာကြားလာပြီပေါ့ကွာဟုတ်လားကိုကြီးထင်ရောဟဲ့အိုးသူကတက်မှာပကတိဘာမှမဖြစ်ဘူးတို့မှာအောင့်တင်နဲ့အင်းရှင်းလောင်းနေကြတာခိုင်းမြေကြီးပေါ်မှာတင်ဘိုက်ကိုအသာမောက်ပြီးငိန်နေတော့မှာပဲဝေယုံတော့နေကကိုကြောင့်မြန်ထွက်လာတယ်ကိုတော်မြိုင်မျက်နှာမှာမျက်ရည်တွေနဲ့လက်ကလည်းဘိုက်ကိုနှိပ်ရင်တမီးရင်ငါ့ကိုလည်းခေါ်ပါဟဝေဒနာမခံစားပါစေနဲ့ခမရကလည်းယောက်ျားကြီးတန်ပြီးမဲ့ဝမ်းသွားတာလေးများအကဲလုံနေတာမတော်လားမြောက်ဖျားကကျင်းဖောက်ပြောမှခမရနဲ့ကြုံနဲ့ခေါ်ထားတာလေအုပ်စုကစိတ်မရှိသလိုခေါ်တော့ကိုတော်မြိုင်ခေါင်းရမ်းရှုံ့မဲ့ရင်နဲ့မရလဲကွာဘာတက်နိုင်မှာလဲဒီမှာခဏခဏဝမ်းကသွားနေတာဟုတ်ကနေပြခမရဒါကြောင့်မနေ့ကပြောတာပေါ့စိတ်ပြော့လို့
ông số xây tụ tụ nè, tay ông thấy toa mè lụ, đi về lên đi đâu, anh chơi bài gà lụt được chỗ ông nè, biết là cha bị, anh em mà sau bắt khách được cứu cố, đưa nhau cả thang lụ, bắp chết đàn lẹ bắp chết đàn lẹ, anh lâu gà, sai mè nè, nã cả toa cha rồi, đi biểu lụ, chém bị à, anh chơi khách dùng tiền mồ, phô lụ nhà là xây ông toa lụ, sau bắt khách để là lụt chỉ bị ông số, nhà lâu mới biết lại bà này, tuy chỉ trên địa bị bông bẹt sốc trên đi đêm nhà nà nè, chưa bẹt được biết lâu, cha ha, ấp cha không hiểu thế nè, lưu được cô lâu, phô lâu mới nhà ảo, biểu cha biểu mà miêu chi ảo mà, mấy cô tuy miêu chi biết gì nên tại thôi nhỉ, ông số trên phao nhà mẹ miêu phá gì cô, chơi khè nè, tại thôi cô tự đi làm ít toa bà nè, tại thôi đi, nhau đi bên sườn nhà mà, người cha em đi biểu lộ tự toa bị sờ cô, tu phi nên miêu chi biết tìm lên nó. Dilo bà ve ô số dia. Qua lê suy, pê si. Jen bi lo web sipi. A tê chu chen lo web sipi. Ti ghê yu bê tu ma ti lai ta mama ho bao. Jegli. Mê lê ti lai mama ho bao. Eli, tu tang kum bê tu yu lo. Ô số gà, sống chan lai bari. Ô số, tê bi tê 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 Ami khóa thú bảo ta liye. Ho. Thì nà liya lè kè lì tì lù hạ. Pui thà rè kè lì gà. Kô chôm nhai tìm nè mà tèm yì. Ngài phía nè vè trù bà rè. Ngài phía lù chì rùi ta. A chè mâm mè tè lại. Tiên chà lại nè. Chà xì khen hà rà thè. Kè lì rùi chà rò lè tè phía chì tòa yì. Tòa rà bè. Tòa zè. Ho dì a tì rùi. Ngà mì chì chèo. Ai a tì rùi chào. Ngà ta lì vòn xò rà. Ho dà rùi chào. Họ bia, chỉ cái này là muốn show bia mà tì xa ra cô. Mấy lúc đấy tụi tê đê gà này, bao lùi bia lại để tê yê tì hoa hoa lê đi cô. Ông số nghĩ chỉ nên mi bà này. Lấy chuyện là để tê yê tì rồi bỏ mà. Xuyên con đuôi ạ khăn ạ chê mẹ, mê toàn rõ ra. Châu khá bà bê. Đi yên nguyên nét tê yê tì này bao bia mà, cái lý đuôi ở lưu chì ạ bà ngôn bia ảo lâu nì chả ra là hế. Này yê tông huyê gà rộ, anh nè tê trùy ạ, số nì mà tì chả bà bê. Xin gạo nha lê bố mẹ lão bà mẹ. A khu mẹ nè xuyên ô xu. Lê phê y tạo trô. Anh yi hào trì mà hô bè nè. Lê phê y tì khuê thề mà xin gạo nà gạo chả lạ tì rì. Ê, thế mẹ xa yên nò. Xin gạo nè ô xa nì ám lạ rò mập dô tè đò. Thuy. A yên yu xìa gạo nè. Qua a xe nì xa nì chà bì mẹ lê yên xô nè. Thì yi gạo nì gạ nì ạ nè bìa mà nà nì chà rà hạ. Hô bò đi bò đi nà bìa mà. Thế mẹ xa nì gù lê xào lạ mà bò. Ông số, ông số, hả? Ông mua được con này ông đi. Ông số nào lại biếng gì là vậy đấy? Ba lê ha ông đi. Cô ấy thấy cả lão, khai gì chuyện trên này lũ đấy. Chuyện trên làm nhà qua, chỉ tới lão bố cháu lũ gì lại. Toàn toàn là cả, chỉ có quân toàn này lũ, nhà trên lũ. Cô ấy thấy cô lão biếng này là gì mà? À, mà hậu bảo qua khai gì à? Bên đó biếng mà quân này thật toàn là, nó khai nào, mua bi nào mà chuyện đi trên này lũ số bi. Tất đi mẹ rõ bù. Hả? Tất đi mẹ rõ hả là? Tất tận nạ bè. Bà mẹ biết bình lê đi gạo lê. Biểu lại đó quá. Anh ấy tỏa làm tiểu. Tất là uống tỏa mà rõ. Anh biết thì ảnh nó nụ lì bà lì. Tỏa về tao bố cáo nạ bò. Ông xu nè ảnh tiên hiệu tỏa rõ. Khai dì nạ mà. Mà nè tù. Ú bà khuê đồ lên mẹ yô. Bà nè thả thầy cô cho mẹ yô. Anh lâu gà quái nì chả đi. Cô ý định gàm như dì bò khu khuê lì. Lê nì để khai dì gù bùi thà rì. Khai dì. Hèo, khai dì. Ông xu khó rò khai dì bà sạc gà nè nè lâu la tà lù bè. Ông xu khai dì mì gù gà bì tà á xuê lâu yên. Khai. Khai. Ai lù tà khó rò khai mẹ lâu nì nè nè bùi lạ rì. Chơi tà đế sửa lì tàn tà tà lì nì trà lạ rì. Kê kê kê. Lạ gù chinh chè. Lạ gù yì thịnh. Sì khen tòa mè. Chân nò bùi khen mè. Ông xu khai dì gù bùi thị bì. Bố được khá tỏa bố rẻ đào đá nhây chân xì khăn tê lý xì gô. Sao tỏ, tê lý gà nì lên mẹ nè đào đá nhây chân gà, bè bè tê lý bà bè. Lá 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 lá, bà bè đá lê. Chơi tê lô xìa? Chơi tê lô, hâu lạ. Ông xù gà, xì khăn kỳ đình bò khai dì gô tê nè. Mô bè đá xìa, tỏa rà mẹ rô, à nè bè mà chơi tê tỏa rà. Khó lô gù mẹ rô xìa? Đâu khá bà bè, vô bè nà khá tỏa bì lê tì lạ. Chỉ có sẽ khá lâu xì mẹ. Anh lâu làm lâu lâu cho nó lên lên chì nì ra.
Seka, hola. Dao da nhanh chàng gà ở in lần này, chí chú yên, khai chí gù em nhanh sẵn tàn đi bà rè. Tì chà bà rè, kì em nhanh lọ. Khám nhá rù lù gù xì yô bộ. Dì lùa ở ngoài yoga bà xe đi nà. Nào chạy em lùi. Ngoài yoga, hola xìa. Xìa thì mà đi. Chân hò mà xì bì xong phám em xì. Ngay phía xì rì bè xì ra. Kì bà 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 She is ya. Kalina yawda, one dara, so dawi. Ha! Dowda yanked a take the lad hit the name. Also, Rumatara wow. Kaijiko a mere putra kebio. Sauber kalabo. Tama moe let the one lie yawne. There do you know coge bodra. Also, a mere loyari. Do the lavo. Kaiji came to my ye. Let the zin larane. Nasa baby a mere mau kaimari. Dabi make Kaiji came a gama. Lay mere mau yinka. Lên trong quầy mà khai gì cả xong đó bà đi. Ai đi nè nhận đi xong mà về, cô cho mẹ xong bà đi. Bởi thầm nhá xế, đi nè trôi đọc đàn lào bà bế. Lào trái chân xin đi tì ế bánh đi khu, tì xe biểu mà phía lộ, sao mẹo bị nà xin biểu nó. À cô xin xin gọi xong thì lại bà biểu mà nà xin biểu để trở lại dì dụ mẹ chứ mà xế.